အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါမှာတော့ကလောင်ရှင်ခွန်ဆိုင်မှရေးသားတည်ကုန်ထားတယ်အိမ်ပြေးဆိုတဲ့ကဗျာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ခံစားနားဆင်ပေးကြပါဦးရှင်အိမ်ပြေးမမျော်လင့်မေငါတို့တွေအိမ်ပြေးဖြစ်ခဲ့ရအိမ်လားလွမ်းတာပေါ့တိတ်လဲပြန်ကျင်တာပေါ့ဒါပေမဲ့အိမ်ပြန်ရမယ့်ရက်ကမနဲ့ပြန်လားတပတ်ခါလားဒါမှမဟုတ်နောက်တစ်နှစ်လား88တုန်းကငါတို့အရင်မျိုးဆက်တွေပြေးခဲ့ကြရတယ်21မှာလေငါတို့တွေပြေးခဲ့ကြရနောက်အနာဂတ်မှာရောငါတို့ရဲ့မျိုးဆက်တွေထပ်ပြေးကြရအောင်မလားကျွေးရိုင်းတွေရဲ့ညီညွတ်မှုကြောင့်တောပရင်ဖြစ်တဲ့ရှင်သေးတော်ခွေးပြေးဝက်ပြေးပြေးရသေးတာပဲလူသားတွေဖြစ်တဲ့ငါတို့ကကျွေးရိုင်းတွေထက်တော့အသိဉာဏ်ပိုသင့်တယ်မဟုတ်လားပွဲချိန်ကအတော်ကြာနေပြီအဆုံးတက်ဖို့အချိန်ရောက်ပြီအင်အားကြီးသူအနိုင်ရကြီးဆိုတဲ့ခေတ်ကိုတမိုင်းမှာပဲခြံထားခဲ့ဖို့သင့်ပြီမဟုတ်လားငါတို့အိမ်ပြန်ကြရအောင်သားထောက်ပြထားသလိုပဲကျမတို့တို့တွေဟာလူတစုရဲ့အာဏာယူမှုကြောင့်အိမ်ပြေးတွေဖြစ်ခဲ့ကြရပါတယ်ဟိုးအရင်88တုန်းကလည်းကျမတို့ရဲ့အရင်မျိုးဆက်တွေထွက်ပြေးခဲ့ကြရတယ်အခုလက်ရှိကာလမှာကျမတို့တွေလည်းအိမ်ပြေးတွေဖြစ်ခဲ့ကြရပြန်ပါပြီကျမတို့လက်ထက်မှာဒါဒီအာဏာရှင်စနစ်ဆိုးကြီးကိုအပိသက်မတုတ်တင်မချိန်မုန်းနိုင်ခဲ့ဘူးဆိုရင်တော့ကျမတို့ရဲ့နောင်လာမယ့်မျိုးဆက်သစ်တွေဟာလေကျမတို့လိုပဲထပ်ပြီးထွက်ပြေးနေရမှာမလွဲဧကန်ပဲဖြစ်ပါရဲ့ရှင်။ဒါကြောင့်ကျမတို့အားလုံးအိမ်ပြန်ကြရဖို့ဝိုင်းဝန်းစူးစမ်းကြပါစို့လားရှင်။